အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဟိန်းကင်းဆိုရဲ2024ခုနှစ်5လပိုင်းမေလအတွက်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကို subscribe မနေရလေးဆိုရင် subscribe လေးနှိပ်ပြီးရပေးသွားကြပါလည်းရန် share လည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ဖရန်ပေါင်းစိတ်ချမ်းသာခြင်းကိုကျွန်မရှင်နေပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေစုတော်မြင့်တာပို့သားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဟိန်းနေဆိုရဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာအဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့တနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့နမိတ်ဟာခရီးထွက်ရမယ့်ကံတရားမျိုးရှိပါတယ်အလုံးကိစ္စကိုအကြောင်းပြုပြီးတော့တနင်္ဂနွေသားသမီးတွေဟာလက်ရှိနေရာနေပြီးတော့ခရီးဝေးသွားဖို့ရှိတယ်ခရီးဝေးကိုသွားပြီးတော့တာဝန်ထမ်းဆောင်ရတာမျိုးတွေကြုံတွေ့ရတတ်တယ်နောက်တစ်ခုကလက်ရှိလုပ်နေတဲ့အလုပ်အပြင်နောက်ထပ်အလုပ်အသစ်တွေပါပေါ်ပေါက်လာဖို့ရှိပါတယ်။အင်မတန်ကောင်းပါတယ်။နော်အင်မတန်ကောင်းပါတယ်။အလုပ်အသစ်နဲ့ပတ်သက်ပြီးတော့အကျိုးပေးခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေကြုံတွေ့ရတတ်တယ်။အလုပ်ကိစ္စတွေခရီးဝေးသွားခြင်းတွေကြုံတွေ့ရတတ်ပါတယ်။ဒီပါခရီးတွေနိုင်ငံသားခရီးတွေနိုင်ငံသားသင်းမောတွေပေါ့နော်။သွားဖို့အတွက်ကြိုးစားအားထုတ်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်လွယ်လွယ်ကူကူခရီးဝေးသွားရခြင်းတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့ဒီကလာမှာအလုပ်ထဲမှာတနင်္ဂနွေသားသမီးတွေဟာလက်အောက်ငယ်သားရဲ့ကလန်ချင်းလျောက်ငယ်သားကိုပြန်ပြီးတော့တော်လန်ပုံကန်ခြင်းကြုံတွေ့ရတတ်တဲ့အတွက်လျောက်ငယ်သားနဲ့ပတ်သက်ပြီးတော့အမိုက်ကစားပြတ်သက်မိလောင်တဲ့ကိန်းကြုံတွေ့ရတတ်ပါတယ်နံပါတ်1မိသားစုကံကြမ္မာတဲ့သူကခွက်ပလား9လုံးနဲ့ခွက်ပလား9လုံးဆိုတဲ့နမိတ်ကြပါတယ်ဒီနမိတ်ကတော့အင်မတန်ကောင်းပါတော့လို့ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတွေကြုံတွေ့ရတတ်တယ်မိသားစုအမွေခွဲဝေခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအဆင်ပြေပြီးတော့အောင်မြင်သွားတာမျိုးတွေဖြစ်တတ်ပါတယ်လူမှုရေးနဲ့ပတ်သက်တဲ့ကံစားရမှာကြတော့တနင်္ဂနွေသားသမီးတွေအတွက်ကင်းတော့ဘယင်နမိတ်ကြတာပေါ့နော်ဘယင်နမိတ်ဆိုတာကံစားရကောင်းပါလေလူမှုရေးတိုက်ခိုက်တွေကင်းမယ်ရန်တွေကင်းမယ်ကို့တော်လန်တဲ့လူပုံကန်တဲ့လူတွေကင်းမယ်အနောက်ချက်တွေကင်းမယ်လူချစ်လူကင်းတွေများမယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေဖို့ရှိပါတယ်နောက်တစ်ခုကငွေကြေးနဲ့ပတ်သက်တဲ့ကံစားရတော့ခွက်ဖလားဘယင်ခွက်ဘယင်ပေါ့နော်ဆိုကင်းတော့ဘယင်နမိတ်ပါပဲဒီနမိတ်ကတော့အင်မတန်ကောင်းပါတော့ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာတတ်တယ်ရုပ်တရက်မမျော်လင့်မနဲ့ငွေဝင်လာတတ်တယ်။နောက်အယောင်းဝယ်ကိစ္စတွေမျိုးမျိုးမြန်းမြန်းအောင်မြင်တတ်တယ်။ဒါအယောင်းဝယ်တွေလှုပ်လို့ပွဲစားလှုပ်ပေးတာတွေလည်းငွေကြေးတွေဝင်လာတတ်တယ်။ဒီမှာမှဒီကလာမှာကျွန်တော်တို့လက်ရှင်တတ်တာပေါ့နော်။လက်ရှင်တတ်တယ်လက်ဝင်တတ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့ကံစားတာအထူးကောင်းတတ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့သေမင်းကကြတယ်သေမင်းဆိုတော့ပူပန်ရတာမျိုးလေးတွေကြုံတွေ့ရတတ်တယ်ဒါတော့မိတ်ဆွေပေါင်းသင်းနေတဲ့ပတ်သက်တဲ့အမ် sorry ဒါတော့ကျွန်တော်တို့ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအခက်အခဲလေးတွေကြုံတွေ့ရတတ်တယ်။ဥပမာကိုက2ယောက်တူတူသင်တန်းတက်ဖို့ကြိုးစားထားပြီးမှအကိုနဲ့သင်တန်းတူတက်မဲ့လူကမတက်ဖြစ်တာမျိုးတွေဖြစ်တတ်တယ်ပေါ့နော်။ကိုတယောက်တည်းပဲသင်တန်းကိုသွားတက်သွားတာလို့တက်ရတာလို့ကြုံတွေ့ရတတ်တယ်။အဲ့တော့ကိုယ်တငယ်ချင်းတွေပါလေကကိုနဲ့အတူသင်တန်းတက်ဖို့ပြောထားတယ်ဆိုရင်ကိုကတာဝန်ယူတာတွေတာဝန်ခံတာတွေအာမခံတာတွေလုံးဝမလုပ်သင့်ပါဘူးနော်။နောက်အခြေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကံစားတာတဲ့နှလုံးသားကိုဓာတ်သုံးလက်စိုက်တဲ့နမိတ်ဖြစ်ပါတယ်။သုံးဝင်းဆိုင်ဇလန်းမျိုးတွေကြုံတွေ့ရတတ်ပါတယ်။ရုပ်တရက်မမျော်လင့်မနဲ့ကိုယ်အိမ်တော်ရေးမှာအနောက်ချက်တွေပေါ်လာတတ်တယ်။ကိုယ့်ရဲ့အခြေအိမ်မှာဈာလူနှောက်ချက်တာမျိုးတွေကြုံတွေ့ရတတ်တယ်။ကိုချစ်တဲ့လူဟာအခြားတယောက်ကိုချစ်ခင်သွားတာကိုချစ်တဲ့လူကအခြားတယောက်ကိုဆွဲလန်းသွားတာကိုချစ်တဲ့လူကအခြားတယောက်ဘက်ကိုတိတိတသာကြီးပါသွားတာမျိုးတွေဖြစ်တတ်ပါဒါကြောင့်နှလုံးသားမှာဓာတ်သုံးလက်စိုက်နေတဲ့နမိတ်နဲ့ကျွန်တော်တို့တနင်္ဂနွေသားသမီးတွေရဲ့အခြေရေတနင်္ဂနွေသားသမီးတွေရဲ့အိမ်တော်ရေးကံကြမ္မာကိုဖော်ပြတဲ့အတွက်အခြေရေအိမ်တော်ရေးနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတာမျိုးလေးတွေဖြစ်တတ်ပါတယ်အဓိကအဖြစ်တော့အိမ်တော်ရေးမှာဂျားလူအနောက်ချက်ပေါ်တတ်တယ်အခြေရေမှာသုံးမွေးဆိုင်ဇလန်းမျိုးတွေကြုံတွေ့ရတတ်ပါတယ်။အဲတော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအကျိုးပေးတဲ့ကံကောင်းတဲ့အရာအောင်အပြာရောင်နဲ့အနီရောင်နဲ့ကောင်းပါတယ်နော်တနင်္ဂနွေသားသမီးတွေအတွက်အပြာရောင်တို့အနီရောင်တို့ကောင်းပါတယ်ခဏလေးနော်တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့အရာအနီရောင်နီညိုရောင်ကောင်းပါတယ်အော်ထီတို့တာတွေကံစားမဲ့တို့တာတွေဝါသနာပါတဲ့မိတ်ဆွေတွေနော်တနေတက်အစ3ဆုံးတို့3စာတက်ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံဒီစိတ်9စိတ်နော်အုံဒီစိတ်9စိတ်ကပ်လို့ပူဇော်ပြီးတော့ဆုတောင်းပါ
ကိုမကြုံတွေ့နေရတဲ့မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်။နံပါတ်၁တင်းလာသားသမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်တဲ့။အဲဒါကြတော့ဓာတ်ရှစ်လက်နမိတ်ကြတာပါနော်။လူတယောက်ကိုကျိုးတွေနဲ့ခြိထားတဲ့နောက်မှာဓာတ်တွေစိုက်နေတဲ့သင်္ကြန်နမိတ်နဲ့ညွန်ပြတာ။ဒါကြောင့်တင်းလာသားသမီးတွေဟာဒီကာလမှာအလုတ်နဲ့ပတ်သက်ပြီးတော့အခက်အခဲကြုံတွေ့ရတတ်တဲ့အလုတ်ကိစ္စကိုအကြောင်းပြုပြီးတော့အကြက်တဲ့ကြုံတွေ့ရတတ်တဲ့လက်ရှိလုပ်နေတဲ့လုပ်ငန်းမှာပေါ့နော်။မမျော်လင့်မဲ့နဲ့အခက်အခဲတွေမမျော်လင့်မဲ့နဲ့ပြဿနာတွေအရှုပ်အထွေးတွေအရှုပ်ချင်းတွေရုပ်တရက်ပေါ်ပေါက်တတ်တယ်။အဲ့တော့ကိုယ်အလုတ်ကထွက်မယ်လို့စဉ်းစားနေတယ်မထွက်ဖြစ်ဘူးထွက်လို့မရဘူးထွက်ခွင့်မပေးဘူးအဲ့လိုအနေအထားတွေဖြစ်တတ်တယ်။အဲ့တော့အဓိကတော့တင်းမာသားသမီးတွေကအလုတ်ကထွက်ချင်နေတယ်အလုတ်ကပြောင်းချင်နေတယ်ဒါပေမဲ့လွယ်လွယ်ကူကူပြောင်းလို့မရဘူးအခက်အလုတ်ဟောင်းမှာအခက်အခဲတွေဖြစ်တတ်တယ်အနှောင့်အယှက်တွေကြုံတတ်တယ်။ဒါကြောင့်ထွက်စရာချင်းများများထွက်ပါကိုယ်ကကိုမသေးကြဘူးလို့ထင်တဲ့လူတွေမြန်မြန်ပြောင်းပါမြန်မြန်ရွှေ့ပါနော်နောက်ဆက်တွဲပြဿနာလေးတွေအလုံးမှာအခဲခဲလေးတွေပေါ်ပေါက်တတ်ပါလေ။နောက်ကိုယ်ပိုင်စည်းဝါးရေးလုပ်နေတဲ့လူတွေဆိုရင်ဘာဆက်လို့လုံးဝမှမသိတဲ့အခြေအနေမျိုးတွေကြုံတွေ့ရတတ်ပါလေ။လက်ရှိအလုပ်ကိုပဲဆက်လုပ်ရင်ကောင်းမလားအလုပ်ပြောင်းရင်ကောင်းမလားနိုင်ငံခြားသွားရင်ကောင်းမလားအဲ့လိုမျိုးအကြောင်းမျိုးမျိုးနဲ့အခဲခဲလေးတွေကြုံတွေ့ရတတ်ပါလေနော်။နံပါတ်1ကမိသားစုကံကြမ္မာတက်လက်ပါတဲ့ love ဆိုတာပျော်ရွှင်ခြင်းပေါ့ဟုတ်ကြကြူကိုစားပြုတယ်ခရီးထွက်ရတယ်အဲ့တော့မိသားစုတွေနဲ့အတူတကွာခရီးဝေးသွားခြင်းတွေကြုံအောင်တွေ့ရတတ်တယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံတွေ့ရတတ်တယ်။ကိုယ့်ရဲ့မိသားစုဆွေမျိုးသားချင်းတွေထဲမှာမင်္ဂလာကိစ္စစိတ်သက်ကြောင်းလန်းကိစ္စတွေပေါ်ပေါက်တတ်ပါလေ။နောက်လူမှုရေးလူမှုရေးနဲ့ပတ်သက်ရင်တော့ကွင်းစာဘယင်မဘယင်မသည်အဲလက်တစ်ဖက်ကနေကြဘန်းကိုဂိုင်ထားတဲ့နမိတ်ဆိုတော့အင်မတန်ကောင်းတာပေါ့။အဲ့တော့ဒီကလာမှာကိုယ့်အတွက်အကျိုးပေးတဲ့အကြံကောင်းဉာဏ်ကောင်းတွေပေးနိုင်မဲ့မိတ်ဆွေတွေအပေါင်းအသင်းတွေတငယ်ချင်းတွေနဲ့ပြန်လည်ဆုံတွေ့ရတတ်တယ်။ကိုယ့်ဘဝမှာတစ္ဆာရှိမဲ့မိတ်ဆွေအပေါင်းအသင်းတငယ်ချင်းတွေရတတ်တယ်။နောက်ကိုယ့်ရဲ့လျှို့ဝှက်ချက်တွေကိုကူညီပြီးတော့ထိမ့်သိမ့်ပေးမဲ့မိတ်ဆွေကောင်းပေါ့နော်ဆုံတွေ့ရတတ်ပါလေ။ငွေချင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာကြတော့မေရောကြီးကကြတယ်မေရောကြီးဆိုတာအင်မတန်ကောင်းတယ်။အဲ့တော့လက်ဖြားမှာငွေသီးမဲ့အချိန်ကာလဖြစ်ပါတယ်။ဒါနဲ့သားသမီးတွေကငွေချင်းနဲ့ပတ်သက်ရင်ကံတရာအရန်ကောင်းတယ်။အဲ့မှာငွေကြေးပေါ်ကြွယ်ပါခြင်းဖြစ်တတ်တယ်။နောက်လက်ဝင်ခြင်းလက်ရွှင်ခြင်းတွေများတတ်တယ်။ဒါမှမဟုတ်ငွေကြေးနဲ့ပတ်သက်ရင်လုံးဝစိတ်မပူနဲ့။ပတ်စံအတွက်ပူနေတယ်ဆိုရင်အဆင်ပြေမယ်။ငွေကြေးအတွက်စိတ်ညစ်နေတယ်စိတ်ပူနေတယ်ဆိုရင်အဆင်ပြေဖို့ရှိပါ။ငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီလိုတယ်ဆိုရင်မေတော်ကြီးနှမိတ်ကြတဲ့အတွက်အမေတို့မိခင်တို့အတော်တို့နော်သူတို့ကြီးမှာအကူအညီတောင်းရင်လွယ်လွယ်ကူကူရတတ်ပါလေ။ကျမ်းမာကြီးကျမ်းမာကြီးကတော့ဖုန်းတော်ကြီးနှမိတ်ကြတယ်ဖုန်းတော်ကြီးဆိုတော့ဆရာကောင်းသမားကောင်းကြုံတွေ့ရတတ်တယ်။နော်ဆေးကောင်းဝါကောင်းကြုံတွေ့ရတတ်တယ်။အာမိတ်ဆွေအပေါင်းအသင်းတွေဆရာသမားတွေကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့ကျန်းမာရေးမှာအကူအညီကောင်းတွေရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါလေနော်။ဒါတော့ပညာရေးပညာရေးကတော့တေချာပေါင်းခရီးထွက်ရမယ်။မှော်စရာတယ်။မှော်စရာဆိုတဲ့ကတ်ကရုပ်ဒီရဲ့မမျော်လင့်မဲနဲ့ပြပနိုင်ငံခြားပညာတော်သင်သွားတတ်တဲ့အချိန်ကာလဖြစ်ပါလေ။သင်တန်းတက်ရတတ်တဲ့အချိန်ကာလဖြစ်ပါလေ။နိုင်ငံသားဖို့အတွက်သင်တန်းတက်ဖို့ကြိုးစားနေတဲ့နော်တနင်္လာသားသမီးတွေဒီကလာမှာအောင်မြင်မှုရတတ်ပါတယ်။နောက်အခြေအနေအရင်းနဲ့ပတ်သက်တဲ့ကံစားတာတဲ့သဖူးတဲ့အယူကကြတာပါနော်။အယူအမူချစ်ခင်ဆွဲလန်းတာပါ။ကိုယ့်ရဲ့ချစ်သူကိုကိုယ့်ရဲ့အိမ်တော်ဘက်ကိုအယူအမူချစ်ခင်ဆွဲလန်းတတ်တယ်တဲ့။ကိုယ့်အယူအမူချစ်ခင်မဲ့ဆွဲလန်းမဲ့ချစ်သူမျိုးရတတ်ပါတယ်။နော်ကိုယ့်ချစ်သူဟာကိုယ့်ဘမအယူမူချစ်ခင်မဲ့ဆွဲလမ်းမဲ့ချစ်သူမျိုးရတတ်တယ်ပေါ့နော်ဒါမဲ့တခုကြည့်တာကကိုယ့်ရဲ့အခြေရေးမှာတဲ့မိဘအတိုင်းဝိုင်းတို့သဘောမတူတာလို့နောက်ညီကိုမောင်နှမတွေကသဘောမတူတာလို့နောက်ကိုယ့်ရဲ့အပေါင်းအသင်းတကယ်ချင်းတွေကသဘောမတူတာလို့အဲ့လိုမျိုးတွေကြောင့်ကိုယ့်ရဲ့အခြေရေးလေးတွေမှာစိတ်ညစ်ရခြင်းအဲ့လိုမျိုးတွေတော့ကြုံရတတ်ပါလေအဲ့တော့အခြေရေးနဲ့ပတ်သက်တဲ့နမိတ်အိမ်တော်ရင်းနဲ့ပတ်သက်တဲ့ကံစားတာတဲ့အိမ်တော်ရင်းမှာကြတော့အစင်မပြေဘူးမပြေပေမဲ့လည်းကိုယ့်ရဲ့ချစ်ချင်းမေတ္တာတရားရွတ်တွတ်တယ်ပဲပြောပြောပါနော်ထမရေတူရရရပေါ့အဲ့လိုမျိုးရှစ်ဆက်ပြီးတော့တိုးသွားတဲ့အခြေအမျိုးဖြစ်တတ်ပါလေအဲ့တော့ဒီကလာမှာကျွန်တော်တို့တင်းလာသားသမီးတွေကနံပါတ်1ကအလုတ်ကိုင်းပေါ့အလုတ်ကိုင်းနဲ့ပတ်သက်အကြက်တဲကြုံခြင်းအခက်ခဲကြုံခြင်းလက်ရှိအလုတ်ကနေပြီးတော့ထွက်လို့မရခြင်းကြုံတွေ့ရတတ်တယ်အဲ့ဒါလေးတွေသတိထားပါနော်အဓိကစီးပွားရေးတို့ငွေကြေးတို့လူမှုရေးတို့မိသားစုအရေးကိစ္စတွေမှာကြတော့တိတိတသာအစဉ်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေဖြစ်တတ်ပါတယ်။အဲ့တော့ဒီကားမှာကျွန်တော်တို့တင်းနာသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းနီညိုရောင်အကျိုးပေးပါတယ်။အဲ့တော့အကြောင်းချင်းကိစ္စရှိတဲ့ကနီညိုရောင်လေးတွေဝတ်ပါ၊ဆောင်းပါ
အော်ဒီတို့ဓာရီကန်သမဲတို့ဓာရီဝါသနာပါတဲ့မိတ်ဆွေတွေ33စုံစားတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့ပန်းဇော်သိမ့်ပန်းတို့ဇပယ်ပန်းတို့ပေါ့နော်အင်္ဂါနံအစားတော်ဖြစ်တဲ့စေထမင်းတို့စမူစာတို့အဲ့ဓာရီကတ်လူပူသောပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ရဲ့အလုတ်ကိုင်းပေါ့နော်အလုတ်ကိုင်းနဲ့ပတ်သက်ရင်တော့ဘာဒုချောင်းကိုချောင်းဆိုတဲ့နမိတ်ကြပါလေဒုချောင်းကိုချောင်းဆိုတာတော့ကံကောင်းကြီးကိုညွန်ပြတယ်အောင်မြင်မှုတွေကိုညွန်ပြတယ်ဒါကြောင့်ဒီကလာမှာကျွန်တော်တို့အင်္ဂါသားသမီးတွေကအလုတ်ကန်နဲ့ပတ်သက်ပြီးတော့ကံသာတာကောင်းကြီးတွေဂျုံရတတ်ပါတယ်အလုတ်တွေတခုမကပေါ်ပေါက်တတ်ပါတယ်လက်ရှိကိုလုံးနေတဲ့စီးပွားရေးလုပ်ငန်းတွေဆိုရင်လည်းထပ်တိုးရတာတို့တိုးချဲ့ရတာတို့လုပ်ငန်းအောင်မြင်တာတွေဂျုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်တခုပါပဲအဲ့ဒါကတော့တတ်သိချိဖို့ပါပဲလုပ်မယ်ဆိုရင်ရရတာလုပ်ပါမလုပ်ဘူးဆိုရင်လုံးဝမလုပ်ပါနဲ့လုပ်မလို့လို့မလုပ်ဘူးလို့လို့မလုပ်ပါနဲ့လုပ်ရင်ကောင်းမလားမလုပ်ရင်မကောင်းလားအဲ့လိုပဲမလုပ်ပါငါသားသမီးတွေကအလုတ်ကန်နဲ့ပတ်သက်ရင်ကန်သာတာအေကံမုတ်ချကောင်းတတ်တယ်ဒေတာပေါက်အစဉ်ပြတတ်တယ်အရေးကြီးတာကတော့ယုံကြည်မှုနဲ့လုပ်ပါသီးပွားရေးလုပ်မယ်ဆိုရင်လည်းပဲသီးပွားရေးကိုရရက်လုပ်ပါယုံယုံကြည်ကြည်လုပ်ပါဒေတာပေါက်အောင်မြင်မှုရတတ်ပါလေနံပါတ်နဲ့မိသားစုနဲ့ပတ်သက်တာရှင်ပြန်ထားမြောက်ရှင်ပြန်ထားမြောက်ဆိုတာတရားနေပြန်ရှင်းတာပေါ့နော်အဲ့တော့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေထဲမှာကျမ်းမာရေးချူချာနေတဲ့ကျမ်းမာရေးညံ့နေတဲ့ဆွေမျိုးသားချင်းတွေကရုပ်တည်းရဲ့မမျှော်လင့်မနဲ့ကျမ်းမာရေးတွေပြန်ကောင်းလာတာတွေ့ကြုံရတတ်ပါလေကိုယ်နဲ့နှစ်စီလာများကွဲကွာနေတဲ့ဆွေမျိုးသားချင်းတွေနဲ့ပြန်လည်ဆုံသီးရခြင်းတွေဂျုံတွေ့ရတတ်ပါလေကိုယ်နဲ့ကာလာကြာမြင့်စွာမခေါ်တဲ့မပြောတဲ့သွေမျိုးသားချင်းတွေနဲ့ပြန်လဲပြီးတော့နှုတ်ဆက်တာတို့ပြန်လဲပြီးတော့ကိုယ်ကိုခရတာတို့ပြန်လဲပြီးတော့ဝင်ရောက်လာတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ဒါကြောင့်သွေမျိုးသားချင်းကိုအကြောင်းပြုရင်စိတ်ချမ်းသာတတ်ပါတယ်။နောက်လူမှုရေးကတော့ဒုက္ခတဲ့နမိတ်ပါ။ဒါကြောင့်အင်္ဂါသားသမီးတွေကလူမှုရေးနဲ့ပတ်သက်ရင်ကံတရာမကောင်းပါဘူး။သူများကိုလိုက်လို့ပေးရတာနဲ့ပဲကိုယ့်ရဲ့အရေးကြီးတဲ့ကိစ္စတွေလက်လွတ်သွားတတ်တဲ့ဆုံးချုံသွားတတ်ပါတယ်။လူမှုရေးနဲ့စီးပွားရေးလူမှုရေးနဲ့မိသားစုအရေးအဲ့ဒါတွေကိုအင်္ဂါသားသမီးတွေကခွဲခြားထားဖို့လိုအပ်ပါတယ်။မခွဲဘူးဆိုရင်ပြဿနာပေါ်တတ်ပါတယ်။လူမှုရေးတွေလုံးလို့ဒုက္ခရောက်တတ်တယ်လူမှုရေးတွေကြောင့်မိသားစုပြဿနာတက်တတ်တယ်လူမှုရေးတွေကိုလိုက်လုံရင်လုံရင်းနဲ့ပဲကိုယ်ရဲ့အောင်မြင်နိုင်တဲ့အခြေအနေတွေဆုံးချုံသွားတတ်တယ်အချိန်ကာလတွေဆုံးချုံသွားတတ်ပါဒါကြောင့်ဒီကလာမှာအင်္ဂါသားသမီးတွေအတွက်အထုတ်တရီထားပြီးတော့ရှောင်ကျင်းရမယ့်ကိစ္စတော့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စဖြစ်ပါတယ်ရှောင်မယ်လို့ဆိုပေမဲ့လည်းမရှောင်နိုင်ပါဘူးမရှောင်ဖြစ်ပါအောင်နော်နောက်ငွေကြေးနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေရဲ့ကံတရာကတော့ဓာတ်ကိုယ်လက်နမိတ်ပါဓာတ်ကိုယ်လက်ကရုပ်တရက်မမျှော်လင့်မနဲ့ဆုံးချုံလို့ငွေကြေးကိုအကြောင်းပြုပြီးတော့ပူပန်သောကရောက်ရခြင်းတွေကြုံတွေ့ရတတ်ပါလေငွေကြေးကိုအကြောင်းပြုပြီးတော့ဖိနေရခြင်းငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲတွေကြုံတွေ့ရခြင်းတွေဖြစ်တတ်ပါတယ်။ကိုယ့်ရဲ့အိမ်တော်ပဲပေါ့နော်။ကိုယ့်ရဲ့မိသားစုဝင်တူလို့လို့ရုပ်တရက်မမျှော်လင့်မနဲ့ငွေကြေးဆုံးချုံသွားတာမျိုးတွေဖြစ်တတ်ပါတယ်။သို့မဟုတ်ဘူးဆိုရင်ကိုယ့်ရဲ့မိသားစုဝင်တူကြောင့်ငွေကြေးအပူတစ်ပြင်းလိုအပ်တာမျိုးတွေဖြစ်တတ်ပါတယ်။ကျမကြီးကတော့ justice ဆိုတာအင်မတန်ကောင်းပါ။ကျမကြီးစိုးစိုးရွားရွားညံကိန်းမရှိပါဘူး။ကျမကြီးကန်တာတာကောင်းတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်တွေချမှတ်တဲ့အခါမှာမှန်ကန်မှုရှိပါလိမ့်မယ်။ပြင်သာရေးနဲ့ပတ်သက်တဲ့အရာကတော့ခွဲပလားနှလုံးနှမိတ်ခွဲပလားနှလုံးဆိုတာတော့ဒီပရမကံကောင်းခြင်းစိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတွေကြုံတွေ့ရတတ်တဲ့အတွက်ဒီကလာမှာကျွန်တော်တို့သင်တန်းတက်ဖို့တွေเนาะစာမေးပွဲပြေဖို့တွေအဲ့လိုစိတ်ကူးထားတဲ့မိတ်ဆွေတွေဆိုရင်လုပ်တင်ပါလေပင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းကိစ္စတွေဆိုရင်သူတို့တတအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အခြေရေးအောင်ရေးနဲ့ပတ်သက်တဲ့နမိတ်ကတော့သူ့ပေါင်းညီညာအောင်ကြောင်းပြပေါင်းစည်းတာပေါ့နော်သူ့ပေါင်းတာစုံတွဲတဲ့နမိတ်အဲ့တော့ကျွန်တော်အင်္ဂါသားသမီးတွေရဲ့အိမ်တော်ရေးကိစ္စဆိုရင်အင်မတန်ကောင်းပါအင်္ဂါသားသမီးတွေအခြေအနေနဲ့ပတ်သက်တဲ့ကိစ္စဆိုရင်အင်မတန်ကောင်းပါဝိုင်းဝန်းပြီးတော့ကုညီပန်းဖို့ပေးမှုကြောင့်လွယ်လွယ်ကူကူနဲ့အိမ်တော်ပြုတ်ရတတ်တယ်စေတနာကြောင့်လည်းကိစ္စတွေမင်္ဂလာကိစ္စတွေနောက်ချစ်သူနှုတ်အိုးအိမ်နေရာတိုင်းကအဆောက်အုံနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ချမ်းသာပျော်ရွှင်ရခြင်းဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအခြေအနေအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စဆိုရင်တယောက်နဲ့တယောက်ကန့်လန့်မတိုက်ဖဲနဲ့ပေါ့နော်တယောက်နဲ့တယောက်ချိန်ပြီးတော့မလုပ်ဖဲနဲ့တယောက်နဲ့တယောက်ညှိနှိုင်းပြီးတော့တိုင်ပင်ပြီးတော့အောင်မြင်အောင်လှုပ်ဆောင်နိုင်တဲ့အချိန်ကာလဖြစ်ပါတယ်နောက်ဒီကလာမှာကျွန်တော်အင်္ဂါသားသမီးတွေအတွက်အထူးပြုဆိုင်ရမယ့်ကိစ္စကတော့လောင်ကစားနဲ့ပတ်သက်တဲ့ကိစ္စတွေလုံးဝမလုပ်ပါနဲ့နှလုံးသုံးလုံးဘောလုံးပွဲမကောင်းပါဘူး။နောက်သူများကိစ္စတွေလိုက်လို့ရတဲ့အချိန်ကုန်တတ်ပါလေအဲ့ဒါလေးတွေသတိထားပါ။နောက်ကိုယ်ပိုင်စီးပွားရေးလုပ်ဖို့ကိုယ်ပိုင်အလုပ်လုပ်ဖို့ကိုယ်ပိုင်အလုပ်ပြောင်းဖို့ကို့မှာတုံနေတုံနေဖြစ်နေတတ်ပါလေ။အမြန်ဆုံးစင်သားဆုံးဖြတ်လုပ်ကိုင်းမှာအေကံမှုကြောင့်အောင်မြင်မှုရတတ်ပါလေ။အင်္ဂါသားသမီးတွေကကျွန်တော်တို့အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အနီရောင်ဖြစ်ပါလေ။အဲ့တော့အကြောင်းသိကကိစ္စရှိတဲ့အခါအနီရောင်လေးတွေဝတ်ပါအနီရောင်လေးတွေစောင့်ပါ။နောက်ထီတိုးတာတွေကံသမဲတိုးတာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေအတွက်ဆိုရင်တစ်အပူတစ်ပူးနေတဲ့နံပါတ်တွေညံ့ညံ့ပေါင်းထိုးပါတေကနံညံ့ညံ့ပါတဲ့ဒီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတနင်္ဂနွေနေ့နဲ့ပတ်သက်တဲ့အစားအသောက်ဖြစ်တဲ့အုံစွန်းတို့အုံဒီစိတ်တို့အုံရည်တို့အုံတို့ခေါက်ဆွဲတို့နော်အဲ့ဒါတွေကတ်လူပူသွားပြီးတော့ဆူတောင်းပါကိုယ့်ရဲ့မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသိမှာဖြစ်ပါတယ်နောက်ပန်းဆိုရင်လည်းတနင်္ဂနွေနေ့ပန်းဖြစ်တဲ့အုံပန်းတို့အင်ဂျင်ပန်းတို့အဲ့ဒါကိုဘုရားကိုကတ်လူပူသွားပြီးတော့ဆူတောင်းလို့ရပါတယ်ကိုယ့်ရဲ့မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားသိမှာဖြစ်ပါတယ်နော်ကဲပရမောက်တော့ဘောရိုသားသမီးများရဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ပေါ့နော်အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကတော့ဒုတ်ချောင်းနမိတ်ဖြစ်ပါတယ်ဒုတ်ချောင်းနမိတ်ဆိုတော့ဘာကိုညွန်ပြတာလဲဆိုတော့အစ်စ်ပေါ်ပေါက်တာပေါ့နော်အစ်စ်စတင်ခြင်းတွေကိုညွန်ပြအဲ့ဘောရိုသားသမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကတော့ဒုတ်ချောင်းနမိတ်ဒုတ်ချောင်းနမိတ်ဆိုတော့ကံသာတာဒီကံသာတာကောင်းခြင်းကိုညွန်ပြတာပေါ့နော်တစ်ပင်ဆိုင်တယ်လို့ပါပဲတစ်ပင်မှာအစ်စ်
အညွန်လေးတွေအတက်ကလေးတွေအခက်ကလေးတွေထွက်လာတာနောက်တော့ကိုယ်ဆိုင်ပြောတဲ့အပင်ဟာရှင်သန်ကြီးကိုညွန်ပြဒါတော့ဘုရားဥသာသမီးတွေကိုကြီးဘုရားဥသာသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်ရင်ကန္တရာကောင်းဖို့ရှိတယ်ဘုရားဥသာသမီးတွေကြိုးစားနေတဲ့အလောက်ကိုင်းတွေဘုရားဥသာသမီးတွေရဲ့စီးပွားရေးလုပ်ငန်းတွေစတင်ရခြင်းတွေကြုံမယ်အဲ့တော့အလောက်တက်ပေါ်တတ်တယ်လွယ်လွယ်ကူကူရတတ်တယ်နောက်ရက်ဝေးမြေကြားတွေရက်ဝေးတွေကိုတွားပြီးတော့လောက်ကိုင်းရှာဖွေရတတ်တဲ့အလောက်ကိုင်းမျိုးတွေဖြစ်တတ်ပါတယ်တော့ဘုရားသားမီးတွေဟာအလုတ်ကန်နဲ့ပတ်သက်ပြီးတော့အင်မတန်ကောင်းတယ်။လိုက်ရှာလို့တွေ့ရတဲ့အလုံမျိုးမဟုတ်ပဲနဲ့ရုပ်တရက်မမျောလိမ့်မယ်နဲ့ဘွားကနေပေါ်ပေါက်လာတဲ့အလုံမျိုးဖြစ်တတ်တယ်။ကိုယ်ကလုံးတွေကိုလိုက်ရှာနေတယ်၊ရှာနေတယ်၊ရှာနေတယ်လုံးဝမရဘူး။ဒါပေမဲ့မမျောလိမ့်မယ်နဲ့မမျောလိမ့်တဲ့နေရာမမျောလိမ့်တဲ့အချိန်မမျောလိမ့်တဲ့အချိန်မှာပဲအလုတ်တစ်ခုသတင်းကောင်းတစ်ခုကြားရတာမျိုးတွေဖြစ်တတ်တယ်။အဲ့လက်ရှိအလုတ်ကနေပြီးတော့ထွက်ဖို့လို့ပြောင်းဖို့လို့ရွှေ့ဖို့လို့စူးစမ်းနေတဲ့သူတွေပေါ့နော်။အထူးအဖြစ်ဘုရားသားမီးတွေအတွက်အလုတ်တစ်ပေါ်ဖို့ရှိတယ်။အဲ့ဒီအလုတ်ကလည်းပဲအင်မတန်ကောင်းမွန်တဲ့အလုတ်အင်မတန်မှအကျိုးပေးတဲ့အလုတ်ဖြစ်တတ်ပါတယ်။တော့ရဝဲခကြီးတွေနိုင်ငံသားခကြီးတွေပြည်ပခကြီးတွေတွားဖို့စူးစမ်းနေတဲ့အားထုတ်နေတဲ့ဗုဒ္ဓဟူသားသမီးတွေဆိုရင်တူတူကြကြသတင်းကောင်းကြားပြီးတော့တိုက်တိုက်ဆိုင်ဆိုင်အောင်မြင်သွားဖို့ရှိပါတယ်အင်တာဗျူးတွေပါလေဖြည့်ဆို့ပြီးတော့အောင်မြင်သွားဖို့ရှိပါတယ်ဒါဗုဒ္ဓဟူသားသမီးတွေကအလောက်ကန်နဲ့ပတ်သက်ရင်တော့အင်တန်ကောင်းတယ်အင်တန်မှကံကောင်းခြင်းစိုးမှုနေတဲ့အချိန်ကာလဖြစ်တဲ့အတွက်လက်ရှိကိုပိုင်စီးပွားရေးလုပ်ဖို့စီစဉ်နေတဲ့ဗုဒ္ဓဟူသားသမီးတွေဆိုရင်လည်းလုပ်တင်တယ်နော်ဒါမှမဟုတ်လက်ရှိလောက်ကနေပြီးတော့အလုတ်တက်ရှာဖို့စူးစမ်းနေတဲ့ဗုဒ္ဓဟူသားသမီးတွေဆိုရင်လည်းလွယ်လွယ်ကူကူရနိုင်တဲ့အတွက်ရှာဖွေတင်တယ်တင်တဲ့ပတ်သက်တဲ့ကိစ္စတွေမှာဥပပေါင်းဆောင်ရွက်ပြီးတော့အောင်မြင်ဖို့ရှိတယ်။ကိုနဲ့မတက်တဲ့အစင်မပြေတဲ့ဆွေမျိုးသားချင်းတွေနဲ့အလူကိစ္စမင်္ဂလာကိစ္စတွေကိုအကြောင်းပြုပြီးတော့ပြန်လည်ဆုံတွဲရပြီးတော့ကြောက်တဲ့ကြောက်အစင်ပြေသွားတာမျိုးတွေဖြစ်တတ်ပါလေ။ဒါတော့ကလူမှုရေးလူမှုရေးကကြတော့ခွဲပလား၄လုံးဆိုတဲ့နမိတ်ကြပါလေ။ခွဲပလား၄လုံးဆိုတဲ့နမိတ်ကလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာလေမလိုချင်တာတောင်ရတဲ့ကိုကမလိုချင်လို့တိပင်းအောက်ကိုသွားထိုင်နေတာတော့မှအတင်းလာပြီးတော့ဆွေကလပ်ကိုပေးတဲ့နမိတ်ဖြစ်ပါလေ။ဒါဗိုလ်တော်သားသမီးတွေကလည်းဒီကလာမှာကိုမလိုချင်တာတောင်ရတတ်တယ်ပေါ့။အကူကြီးကောင်းနေရတတ်တယ်ကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့ငယ်ချင်းတွေရဲ့ကူညီပံ့ပိုးပေးမှုကြောင့်ကိုယ့်ရဲ့လုပ်ငန်းတွေပြည်သူပြည်မြောက်အောင်မြင်ခြင်းတွေကိုယ့်မှာကြုံတွေ့နေရတဲ့အခက်အခဲတွေပြေလည်သွားခြင်းတွေကြုံတွေ့ရတတ်ပါလေ။နောက်ငွေချင်းနဲ့ပတ်သက်တာဒင်းကားပြား၄ခုရဲ့နမိတ်ပါနော်ဒီနမိတ်ထဲမှာဆိုရင်တော့လူတစ်ယောက်ကခေါင်းပေါ်မှာလည်းဒင်းကားပြားတွေရွက်တာလေ။ရင်ထဲမှာလည်းပိုက်တာလေခြေထောက်မှာလည်းနှင်းတာလေ။ပိုက်တိုင်းချင်းပေါ့နော်ပိသုတ်ပံအတိတ်နာကကာလာ၃ဝက်မှာငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတွေကြုံတွေ့ရတတ်ပါလေ။အဲ့တော့ဗိုလ်တော်သားမီးတွေဒီကားမှာငွေကန်ကောင်းတယ်ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရဖို့ရှိတယ်ဖိတ်ပြောချင်ရဖို့ရှိတယ်လွယ်လွယ်ကူကူရနိုင်တဲ့ကံတရာမျိုးရှိတယ်ပတ်သက်ကိစ္စနဲ့ပတ်သက်ရင်လုံးဝစိတ်ညစ်စရာတွေစိတ်ပူစရာတွေမရှိဘူးလို့ပြောမယ်ဆိုရင်တော့ပြောရတတ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရေးကခွဲပလားနှလုံးနမိတ်ဟာအိမရမစိတ်ချမ်းသာရခြင်းနဲ့အိမရမစိတ်ပျော်ရွှင်ရခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်ဗုဒ္ဓသာမီးတွေကကျမ်းမာရေးနဲ့ပတ်သက်ရင်အညာနဲ့အခိုက်တွေစိုးစိုးရွားရွားမရှိဘူးနောက်ကျမ်းမာရေးရှင်းဆက်ပြီးတော့ကောင်းဖို့ရှိတယ်နောက်ခံစားနေရတဲ့ယောဂဝေဒနာတွေကိုကိုချစ်တဲ့လူကကိုချစ်သူကကိုယ့်ရဲ့ဇနီးမယားကကိုယ့်ရဲ့လင်ယောက်ျားကကိုချစ်တဲ့ပုံကိုရရပါနော်အဘယ်စေကန်းလေးသွားကြည့်ပါလားဘာစေးလေးတောက်ကြည့်ပါလားလို့ပြောတဲ့စကားကိုလိုက်ပါဆောင်ရွက်ရင်းနဲ့ကိုခံစားနေရတဲ့ယောဂဝိရဏတွေတက်တာပြောက်ကင်းသွားဖို့ရှိပါလေ။နောက်ဗုဒ္ဓသာသမီတွေပညာရေးပညာရေးကတော့ justice ပဲဆုံးဖြတ်ရတာပါနော်ဒီကလာမှာဗုဒ္ဓသာသမီတွေကပညာရေးနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်ချမှတ်ရတယ်အရေးကြီးတဲ့ဆုံးဖြတ်ချက်ဖြစ်တတ်တယ်အဲ့ဒီဆုံးဖြတ်ချက်ကမှန်ကန်တဲ့ကံတရာမျိုးရှိပါတယ်။သင်တန်းနှစ်ခုတို့အတတ်ပညာနှစ်ခုတို့ပူးတွဲပေါင်းစပ်ပြီးတော့သင်ယူလေ့ကျင့်နဲ့အောင်မြင်မှုရမယ်ကံကြမ္မာမျိုးရှိပါတယ်။နောက်ဗုဒ္ဓသာသမီတွေအခြေရေးအိမ်တော်ရေးနဲ့ပတ်သက်တာမရွှေကလာထဲကနေပြီးတော့ရေတွေဖြာကြပြီးတော့အေဂျန့်နဲ့နမိတ်။ဟောမှာကြာကန်ဆိုတာတီးတန်းခိုင်ပြတဲ့နမိတ်။ငှက်ဆိုတာသတင်းကောင်းကြားရခြင်း။အဲ့ဒါတွေပေါင်းစပ်လိုက်တဲ့အခါကျတော့ဗုဒ္ဓသာသမီတွေရဲ့အခြေအနေအိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကန်စာတာကောင်းဖို့ရှိတယ်။ဒီမှာမှအေဂျန့်ချင်းကြုံမယ်။နောက်ချစ်သူရဲ့သတင်းကောင်းအိမ်တော်ဘက်ရဲ့သတင်းကောင်းကိုကြားရခြင်းလေးကြုံတွေ့ရတတ်တယ်။ကိုချစ်သူကိုအိမ်တော်ဘက်နဲ့ကိုနဲ့ဂျားထဲမှာတီးဆောင်မဲ့စေတက်ကြောင်းလန်းကိစ္စတွေမင်္ဂလာကိစ္စတွေအဆင်ပြေသွားတာလို့အေဂျန့်သွားတာလို့အောင်မြင်စွာတီးဆောင်နိုင်တာလို့အဲ့လိုမျိုးတွေကြုံတဲ့အချိန်ကာလဖြစ်တဲ့အတွက်ဗုဒ္ဓသာသမီတွေရဲ့အခြေအနေအိမ်တော်ရေးနဲ့ပတ်သက်ရင်ကန်စာတာကောင်းပါဘာကိစ္စပဲဖြစ်ဖြစ်ပေါ့နော်ကို့မှာအကြောင်းချင်းကကိစ္စရှိလို့ကိုကအယောင်လေးတွေကိုရွေးချယ်ပြီးတော့ဝတ်ဆင်သွားဖို့လိုအပ်တယ်ဆိုရင်အဝါယောင်လို့ပါလို့ဝတ်သွားပါနော်နောက်တစ်ခုကလုံးဝအဝါတောက်တော့ကြီးမဟုတ်ဘူးဆိုရင်တော့မှဝါချင်းချင်းအယောင်လေးတွေဝတ်သွားလို့ရပါတယ်နောက်ထီထိုးတာတွေကန်တမ်းမဲထိုးတာတွေဝါသနာပါတဲ့ဗုဒ္ဓဟူသားသမီးတွေအတွက်ဒီကလာမှာအကျိုးပေးတာတော့ငါအပူအကျိုးပေးပါတယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုမေမျိုးပန်းလို့နော်ပဲပောင်မုံလို့ပဲပေါက်စီလို့အဲ့ဒါလေးတွေကတ်လူပူတော်ပြီးတော့ဆုတောင်းပါအညာအခိုက်တွေပြေပောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်ကဲကြာလာပြည်သားသမီးတွေအတွက်နံပါတ်1ကအလုတ်ပါနော်အလုတ်ကတော့ကျဲပွင့်9ပွင့်ဆိုတဲ့နမိတ်ကြပါလေကျဲပွင့်9ပွင့်ဆိုတာလက်မှန်ချရာလောက်တဲ့ဒီအလုတ်ပင်ပန်းတတ်တဲ့အချိန်ကာလဖြစ်ပါတယ်အလုတ်ထဲမှာကိုယ်တာဝန်တွေရောသူများတာဝန်တွေရောအားလုံးကိုကိုယ်ကိုယ်တယောက်တည်းတာဝန်ယူနေရတတ်ပါလေတန်းဆောင်နေရတတ်ပါလေအလုတ်ထဲမှာမမျှော်လင့်မနဲ့တာဝန်တွေဝတ္တရားတွေများပြားတတ်ပါလေအလုတ်လို့ရတာပင်ပန်းတတ်တဲ့အလုတ်ကိစ္စအတွက်စိတ်ညစ်တတ်တဲ့အလုတ်ကိစ္စအတွက်စိတ်တက်ကြတတ်တဲ့အလုတ်သွားခြင်းသိမရှိဖြစ်တတ်ပါလေအလုတ်တွေကတော့ဆက်လက်ပြီးတော့အစဉ်ပြေဖို့ကံကောင်းမှုအောင်မြင်ဖို့ကြုံတွေ့ရတတ်ပါလေဒါပေမဲ့အလုတ်ပင်ပန်းတဲ့တန်းကိုကျွန်တော်တို့ကြာလာပြည်သားသမီးတွေကအလူအလဲခံရတတ်တဲ့အချိန်ကာလဖြစ်တတ်ပါလေနော်ကြာလာပြည်သားသမီးတွေအလုံးနဲ့ပတ်သက်ပြီးတော့အလူအလဲကြုံတွေ့ရတတ်တယ်အလုံးမှာတာဝန်ဝတ္တရားတွေများပြားတတ်တယ်
ကိုကိတာတွေရောသူများကိတာတွေရောလိုက်ပါပြီးတော့ဆောင်ရွက်ပြီးတော့မနာမနေမနာမလတ်နိုင်အောင်အလုပ်ပြင်မှမဖြစ်တတ်ပါဘူး။နံပါတ်1ကဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့နမိတ်ကတော့မော်ဆရာတဲ့မော်ဆရာဆိုတော့မျက်လည်ပြလိုက်တယ်လို့ဝိဇာမတယ်လို့ကောင်းတယ်။အဲ့တော့အင်္ဂလမကောင်းတာပေါ့မိသားစုနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာကြခြင်းလေကြုံမယ်မိသားစုတွေဆွေမျိုးသားချင်းနေတဲ့ဟိုတဲ့အင်္ဂလမထူးခြားတဲ့ပုံကူပေါ့နော်ကျွန်တော်တို့တဲတော်နမိတ်မှာကျတော့ထွက်ရပါပုံကူဟိုမှာအကျင်လန်းအကျင်စကန်းတွေကိုလိုက်တဲ့ပုံကူအဲ့လိုကိုယ်တခုခုပြီးမြောက်အောင်မြင်နေတဲ့ပုံကူတယောက်ယောက်ကြွလာတာမျိုးတွေဖြစ်တတ်ပါလေ။နံပါတ်3ကလူမှုရေးလူမှုရေးကတော့တဖူးကတ်ကြတယ်တဖူးကတ်ဆိုတာသူများကြောင့်ကိုယ်မှာဒုက္ခရောက်တတ်တယ်ပေါ့။လူမှုရေးတွေကြောင့်ကိုယ်မှာဒုက္ခရောက်တတ်တယ်။စနေသားသမီးတွေကလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုအထူးသတိထားပြီးတော့ရှောင်ကျင်းတဲ့အချိန်ကာလဖြစ်ပါလေ။နောက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအကြက်တဲကြုံချင်းအကဲကဲကြုံချင်းဖြစ်တဲ့အတွက်ကျွန်တော်တွေသားသမီးတွေကငွေကန်နဲ့ပတ်သက်ရင်မကောင်းပါဘူး။ရစရာစရာတွေမရတာလို့ပေးစရာစရာတွေမပေးနိုင်တာလို့ငွေကြေးနဲ့ပတ်သက်ပြီးတော့အကဲကဲလေးတွေကြုံတာမျိုးတွေဖြစ်တတ်ပါလေ။အဲတော့ဒီကလာမှာပတ်သက်ချီတာငါ့လားအာမခံတာတွေမလုပ်တင်ပါဘူး။ကျမကြီးနဲ့ပတ်သက်ပြီးတော့စိတ်ရောဂါအထူးသတိထားပါနော်။အလိုလိုနေနဲ့စိတ်တက်ကြတာတို့အလိုလိုနေနဲ့အိမ်မမနေကြတာတို့အလိုလိုနေနဲ့အိမ်ကနေထွက်သွားကြတာတို့အဲ့လိုကျမကြီးကစိတ်ရောဂါဖြစ်တတ်ပါလေ။ပြောရင်တော့ပြောရင်တော့ရင်ရင်လေးနဲ့ယူတယ်လို့မျိုးဖြစ်တတ်ပါနော်။အမကကလူပေါ့။ဒါမှမဟုတ်စိတ်ကဖုံးကြီးစိတ်ကျင်တာတို့။ကိုကလူဖြစ်နေပြီးတော့စိတ်ကသီလကျင်စိတ်ဖြစ်နေတာတို့အဲ့လိုမျိုးလေးဖြစ်တတ်။ကိုကဖုံးကြီးဖြစ်နေတယ်စိတ်ကလူစိတ်ပေါင်းနေတာမျိုးအဲ့လိုမျိုး။စိတ်နဲ့လက်တွေ့ဘဝနဲ့သသားလေးမကြတာပါ။ကျမကြီးနဲ့ပတ်သက်ရင်စေယောကအထုသတိထားပါအထုပြုဆိုင်ဒေနာကြီးနဲ့ပတ်သက်တဲ့ကိစ္စတွေသင်္နန်းကိစ္စတွေကတော့တူတူကြကြအောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိပါလေ။ဆောင်းဝဲဖြစ်ရင်လွယ်လွယ်ကူကူအောင်မြင်မှုရတတ်ပါလေ။သင်္နန်းအစ်စ်ထပ်ပြီးတော့နေရာအစ်စ်မှာသင်္နန်းအစ်စ်တက်ရတာမျိုးတွေဖြစ်တတ်ပါလား။အခြေရေးနောက်ရင်းနဲ့ပတ်သက်တဲ့နမိတ်ကတော့ဟာမစ်ဆိုတဲ့နမိတ်ကြတယ်။ဟာမစ်ဆိုတာလမ်းပြတာပေါ့။အဲ့တော့ချစ်သူရဲ့လမ်းပြခြင်းကိုယ်အိမ်တော်ဘက်ကအကြံကောင်းညံကောင်းရရှိခြင်းတွေကြုံတွေ့ရတတ်။မိသားစုကိုကိုယ်ကိုယ်တိုင်ကပြန်ပြီးတော့အလင်းအောင်ရတဲ့အသည့်အစဉ်ပြေတဲ့အသည့်ကုညီပံဖို့ပေးနိုင်ခြင်းတွေကြုံတွေ့ရတတ်ပါလေ။ဒါကြောင့်ကျွန်တော်ကြာသာပတိသားသမီးတွေအခြေရေးအိမ်တော်ရင်းနဲ့ပတ်သက်တဲ့ကံတတာဆိုရင်အထူးကောင်းမွန်တယ်လို့ပြောရအောင်လောက်တဲ့အခြေအနေတိကောင်းပါလေ။အဲ့တော့ကျန်တာပရိသတ်သမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အပြာရောင်ဖြစ်ပါလေ။အဲ့တော့အကြောင်းသင်ငယ်ကိစ္စရှိတဲ့အခါအပြာရောင်လေးတွေဝတ်ပါစောင်းပါ။နောက်ဒီတို့ဓာတ်တွေကံသမဲ့တို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေ6စာ6စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတစ်တီး6မျိုးတို့သာသနာအလံတို့တစ်ခွဗန်းတို့ကတ်တကြားတို့နော်ကတ်လူပူဇော်ပြီးတော့ဆုတောင်းပါ။ကျန်တာပရိသတ်သမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံတတာအညာအခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါလေ။အဲကျွန်တော်တို့တောက်ကြသားသမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ပေါ့နော်။အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကတော့ရှင်ပြန်ထမြောက်တဲ့နမိတ်ကြပါလား။ရှင်ပြန်ခြင်းထမြောက်ခြင်းတဲ့နမိတ်။နေရာနေပြီးတော့ပြန်ရှင်တာပေါ့နော်။အဲ့တော့အလုတ်ဟောင်းလို့နေရာဟောင်းလို့အဲ့ဒီကနေပြီးတော့အခွင့်အရေးဟောင်းတွေပြန်ပေါ်တတ်တယ်။အလုတ်ဟမ်းမှာအလုတ်ဟောင်းမှာအလုတ်ပြန်ဝင်ရတာမျိုးတွေကြုံတွေ့ရတတ်တယ်။အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပြောရှင်ရတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါလေ။အလုတ်နဲ့ပတ်သက်ရင်အမှန်တန်ကောင်းတယ်။ဆိုတော့နေရာနေပြန်ရှင်တယ်ဆိုတော့ကိုယ်ပိုင်စည်းဝါးရေးလုပ်နေတဲ့မိတ်ဆွေတွေတဲ့ကိုယ်ပိုင်စည်းဝါးရေးလုပ်ငန်းတွေရုံးကန်နေတဲ့သူတွေအစင်မပြေရနေပြီးတော့ပြန်ပြီးတော့အစင်ပြေလာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။လုံးဝအလုတ်ကအစင်မပြေတော့ဘူးဆိုတော့ကိုကလက်လျှော့လိုက်တာ။ဒါပေမဲ့မမျှော်လင့်မဲ့နဲ့အလုတ်တွေပြန်ကောင်းလာတယ်။မမျှော်လင့်မဲ့နဲ့လုပ်ငန်းတွေပြန်ပြီးတော့လဲပတ်လာတယ်အဲ့လိုမျိုးတွေကြုံတွေ့ရတတ်တယ်။နောက်အလုတ်ရှာနေတယ်။သို့မဟုတ်အလုတ်မရှိဘူး။အလုတ်ကိစ္စအတွက်စိတ်ညစ်နေတယ်။ပူပန်နေတဲ့တောက်ကြသားသမီးတွေဆိုရင်ကိုအရင်တော့ကလုတ်ခဲ့တဲ့အလုတ်ဟောင်းလို့အဲ့ဒီကနေပြန်ပြီးတော့အစင်ပြေတတ်တယ်။အလုတ်ဟောင်းတွေအစင်ပြေတတ်တယ်။မိတ်ဆွေဟောင်းတွေနဲ့ပြန်လဲပြီးတော့အဆက်အသွယ်ရတတ်တယ်။အလုတ်ဟောင်းနေရာဟောင်းမှာပြန်ပြီးတော့အခွင့်အရေးဟောင်းတွေပြန်ပေါ်တတ်တဲ့အချိန်ကာလဖြစ်ပါလေ။နောက်အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အကြံစီနဲ့ပတ်သက်တဲ့ကိစ္စတွေကိုယ်ကစူးစမ်းနေတယ်အားထုတ်နေတယ်မဖြစ်ဘူးမအောင်မြင်။ဒါပေမဲ့ဒီကာလလေးကိုရောက်လဲရောက်တော့မမျှော်လင့်မဲနဲ့ကိုယ်မျှော်လင့်ချက်မဲ့နေတဲ့ကိစ္စတွေကပြန်ပြီးတော့မျှော်လင့်ချက်ရှိလာတာမျိုးပေါ့။အဲ့တော့ဒါကြောင့်မလို့ဒီကာလမှာကျွန်တော်တို့တောက်ကြသားသမီးတွေအားဆိုရင်တော့အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့ကံတရာအင်မတန်ကောင်းနေပေါ့နော်။ဘလို့ကောင်းတာလဲဆိုတော့စိုးရွားနေပြန်ကောင်းလာတာ။ကြောက်ခဲကိုရေပေါ်ဆိုလိုပဲမျှော်လင့်ချက်မဲ့ရာနေပြီးတော့မျှော်လင့်ချက်တွေပြန်ပြီးတော့ရှိလာတဲ့အချိန်ကာလမျိုးဖြစ်တတ်ပါလေ။အဲ့တော့အလုတ်အစင်မပြေတဲ့သူတွေအလုတ်တွေစိတ်ညစ်နေတဲ့လူတွေစိတ်ပင်ပန်းနေတဲ့လူတွေလုံးဝစိတ်တက်မကြပါနဲ့နောက်ဆုံးအချိန်နောက်ဆုံးမိနစ်အထိမျှော်လင့်ချက်နဲ့ကြိုးစားအားထုတ်တင်ပါလေနော်နောက်တောက်ကြသားသမီးတွေရဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ပေါ့နော်မိသားစုလိုဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့အဲမှာဒုက္ခတွေတွေကိုတဲ့တပတ်ကန်းကိုတဲဆောင်ပို့ဆောင်နေတဲ့နမိတ်ဖြစ်ပါတယ်ရှင်းမှာဓာတ်တွေကလည်းပဲထောက်ထားတဲ့နမိတ်ဆိုတော့နမိတ်မကောင်းဘူးပေါ့နော်အဲဒါသူများဒုက္ခကိုဒုက္ခဖြစ်တတ်တာပေါ့တောက်ကြသားသမီးတွေကဒီကလာမှာဆွေမျိုးသားချင်းတွေအစင်မပြေလို့ဆွေမျိုးသားချင်းတွေဒုက္ခရောက်နေလို့ဆွေမျိုးသားချင်းတွေစားကြမရှိလို့ဆွေမျိုးသားချင်းတွေကိုကြီးမဲ့လူမရှိလို့အဲအဲ့မှာတောက်ကြသားသမီးတွေအလုတ်ရှုပ်ပြီဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်မောလူမောဖြစ်ရတတ်တယ်နော်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်အဖက်ဖက်ကနေပြီးတော့စိတ်ညစ်ရတတ်တာပေါ့နောက်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်ဒီကလာမှာစိတ်မောလူမောဖြစ်ရတတ်တယ်လိုက်ပြီးတော့လိုက်ပါကိုကြီးဆောင်ရွက်ပေးနေရတတ်တယ်ဆွေမျိုးသားချင်းကိစ္စတွေကိုလိုက်လုံနေရတဲ့အတွက်ကိုယ့်အလုတ်ကိုတော့မလုံနိုင်ရတဲ့အနေအထားကြီးရောက်တတ်တယ်ဒါပေမဲ့အဲ့ဒီဆွေမျိုးသားချင်းတွေရဲ့ကိစ္စတွေကိုလိုက်ပါဆောင်ရွက်တဲ့အခါချောချောမောမောမဖြစ်ဘူးရှင်းမှာဓာတ်တွေပြန်ထားတယ်ဟာခက်ခဲတဲ့ကိစ္စတွေကြီးပဲကိုကလိုက်ပြီးတော့လုပ်ပေးရတာမျိုးတွေဖြစ်တတ်ပါတယ်နံပါတ်3ကလူမှုရေးပေါ့လူမှုရေးကတော့နှလုံးသားမှာဓာတ်ဆိုင်နှလုံးသားမှာဓာတ်ဆိုင်နေတဲ့နမိတ်ဆိုတော့မကောင်းဘူးပေါ့ဗျာစိတ်ညစ်ရတတ်တာပေါ့ကိုအင်မတန်မှစိတ်ဒုက္ခပေးမဲ့လူမှုရေးမျိုးတွေလုံးမိနေတတ်တယ်ကိုဓမ္မသက်ဒုက္ခပေးတဲ့
လူတွေနဲ့ကြီးပဲတန်ကြမာကစုံတွေ့ပြီးနေတယ်အဲ့တော့လူမှုရေးညံ့တဲ့အချိန်ဖြစ်တဲ့အတွက်လူမှုရေးကိစ္စတွေကိုအကြောင်းပြုပြီးတော့စိန်မောလူမောဖြစ်ရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်တောက်ကြသားသမီးတွေကလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုနည်းနည်းလေးရှောင်တင်တယ်ပေါ့နော်ရှောင်တင်ပါတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စငွေကြေးနဲ့ပတ်သက်တဲ့ကိစ္စကတော့ဒါလေးလက်ပြန်နမိတ်ကြတယ်အနားယူတဲ့အချိန်ကာလဖြစ်တယ်အနားယူနေတဲ့အချိန်ကာလနံပါတ်၁စောင့်ဆိုင်းရတဲ့အချိန်ကာလဖြစ်တတ်တယ်အဲ့တော့ရကြကြည့်တဲ့ငွေတွေကြာနေတတ်တယ်ပေးစရာကြီးတဲ့ငွေတွေမပေးနိုင်လို့ဖယားမာကြီးပဲကုန်မှုကြဆူတောင်းနေရတတ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ညစ်ရခြင်းငွေကြေးနဲ့ပတ်သက်ပြီးတော့ထင်းငေါ်ကြမ်းကြခြင်းပတ်စံအတွက်ပူပင်တော့ကရောက်ရခြင်းကြုံရတတ်ပါတယ်အဲ့တော့ပတ်စံချီတာငှားတာအာမခံတာတွေမလုံနိုင်အောင်ခဏရထားအောင်စတော့ရှယ်ယာတွေအစုရှယ်ယာတွေငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေမလုံနိုင်အောင်ခဏဆောင်နေအောင်ပေးစရာကြီးတဲ့ငွေတွေလောလောဆယ်အဆင်မပြေသေးတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့ဒီကလာမှာတတ်နိုင်တော့တောက်ကြသားသမီးတွေဟာသူကလက်အုပ်ချီထားတဲ့နမိတ်ဖြစ်တဲ့အတွက်ငွေကြေးကိုအကြောင်းပြုပြီးတော့တောင်းပန်ရခြင်းခါရရခြင်းကြုံတွေ့ရတတ်ပါတယ်ဒီမှာလိုက်ပြီးတော့တောင်းပန်ရတာပေါ့ပေးစရာကြီးတယ်မပေးနိုင်သေးဘူးခဏဆောင်ပါရစရာကြီးရင်လည်းပဲပေးပါရဲ့ငါ့မှာအသုံးလို့လို့ပါအဲ့လိုမျိုးတောင်းပန်ရတာမျိုးတွေဖြစ်တတ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရတော့သူကစေရထားဆိုတဲ့နမိတ်ကြတာပါနော်စေရထားဆိုတာဘာကိုပြောတာလဲရုပ်တရေစေုံစေကံရောက်ပြီးတော့မမျော်လင့်မဲနဲ့ခွဲစိတ်ရတာမျိုးတွေဖြစ်တတ်ပါတယ်ရုပ်တရေကျမ်းမာရေးညံ့တတ်တယ်ညံ့ပြီးတော့စေုံစေကံကိုရောက်တတ်တယ်ပြီးတော့ချင်းမမျော်လင့်မဲနဲ့ဆရာဝန်ဆရာမလိုအပ်လို့ဆိုပြီးတော့ခွဲစိတ်ရတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ကျမကြီးအထူးတတိထားပါပါနော်ကျမကြီးတတိထားပါနောက်တစ်ခါကျွန်တော်တို့ပညာရေးနဲ့ပတ်သက်တဲ့ကိစ္စအောင်မြင်မယ်။တောင်းမဲ့ပြေဆိုမဲ့ကိစ္စတွေသင်တန်းတက်မဲ့ကိစ္စတွေအောင်မြင်မယ်။အရေးကြီးတာကိုယ့်ကိုယ်ကိုမယုံကြည်တာပဲ။ကိုယ့်ကိုယ်ကိုယုံကြည်မှုအားနည်းနေတာပဲ။နောက်တောက်ကြသားသမီးတွေကိုအကြံဉာဏ်ပေးတင်တာကကြောင်းတက်ဖို့ကိစ္စတွေချင်းရဲရဲသာလုပ်ပါ။တောင်းမဲ့ပြေမဲ့ကိစ္စတွေချင်းတွန်းတွန်းတိုက်တိုက်သာလုပ်ပါ။သင်တန်းတက်ဖို့ကိစ္စတွေချင်းအောင်မြင်အောင်ကြိုးစားဆောင်ရွက်တင်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အခြေရေအိမ်တော်ရေးနဲ့ပတ်သက်တဲ့ကံစားတာတဲ့။အဲ့တော့ဒီတစ်ပတ်မှာတောက်ကြသားသမီးတွေရဲ့ကံစားတာကတော့ဒီမှာအခြေအနေတော့နဲ့ပတ်သက်တဲ့ကံတာတော့ဒုတ်ဆယ်ချောင်းနဲ့မိတ်ဒုတ်ဆယ်ချောင်းဆိုတော့ဝင်တော့ဝင်ဖို့ဖြစ်တာပါဗျာစိတ်ပင်ပန်းလူပင်ပန်းဖြစ်တဲ့နမိတ်ဖြစ်ပါ။နောက်တောက်ကြသားသမီးတွေရဲ့အခြေရေးတို့တောက်ကြသားသမီးတွေရဲ့အိမ်တော်ရေးတို့ဒီမှာမှစိတ်ကုန်ခန်းစရာအဖြစ်အပျက်တွေကြုံရတတ်ပါ။အချစ်မဟုတ်တော့ဝင်တော့ဝင်ဖို့ဖြစ်သွားတတ်တယ်။အချစ်မဟုတ်တော့ဝင်တော့ဝင်ဖို့ဖြစ်သွားတတ်တယ်။ကိုယ့်ချစ်သူကိုဒီတယောက်ကိုတွဲနေရတာကိုယ့်အတွက်ဝင်တော့ဝင်ဖို့ပဲ။ဒီမျိုးသားနဲ့ပေါင်းနေရတာကိုယ့်အတွက်ဒီမှာမှစိတ်ပင်ပန်းလူပင်ပန်းဖြစ်တဲ့ဝင်တော့ဝင်ဖို့ပဲ။စိတ်ထဲမှာအဲ့လိုမျိုးကြီးခံစားနေတတ်တယ်။စိတ်ထဲမှာအဲ့လိုမျိုးကြီးအတွေးတွေပေါ်လာတတ်တယ်။ကွဲလို့လည်းမရနော်ကွဲလို့လည်းမရခွဲလို့လည်းမရ။ဒါကြီးနဲ့တနေ့တနေ့ဝင်တော့ဝင်ဖို့ဖြစ်လာမယ်တဲ့။အဲ့ဒါကိုဖြစ်လာတာဗာလဲဆိုတော့ကိုယ့်ရဲ့စိတ်ခံစားချက်တွေကိုပြောပြတာ။ကိုယ့်ရဲ့အတွေးတွေကိုပြောပြတာ။ဒါကြောင့်တို့ဒီကလာမှာတောက်ကြသားသမီးတွေရဲ့အခြေအနေတော်ကြီးနဲ့ပတ်သက်ရင်စိတ်မောလူမောဖြစ်ရတတ်တယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်တယ်။နောက်တောက်ကြသားသမီးတွေပေးတဲ့စိတ်တောက်ကြသားသမီးတွေရဲ့ဘဝလက်တွဲဘဝပေးတဲ့စိတ်ပင်ပန်းမှုဘဝလက်တွဲဘဝပေးတဲ့တော့ကအဲ့ဒါတွေကိုကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အခြေအနေတော်ရင်းနဲ့ပတ်သက်ရင်ကန်တာမကောင်းလို့ပဲအာနန္ဒာနဲ့ပြောရမှာဖြစ်ပါတယ်နော်ဒီကာလမှာကျွန်တော်တောက်ကြသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အရာအဖြူရောင်နဲ့အဝါရောင်နဲ့အကျိုးပေးပါတယ်အဲ့တော့အဖြူရောင်လေးတွေအဝါရောင်လေးတွေဝတ်သွားပါစောင်းသွားပါနောက်ထီထိုးတာတွေကံသမဲတို့တာတွေဝါသနာပါတယ်မိတ်ဆွေတွေဟာနှစ်အစား၅အစုံတို့၅အစား2အစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုချင်းမောင်ကျော်နဲ့ဆွန့်ကတ်တာတို့ဖုန်းတော်ကြီးကိုချင်းမောင်ကျော်ချက်ပြီးတော့ဆွန့်လောင်းတာတို့အဲ့တော့ကော်ဖီတွေပါလေဖရာကိုကတ်လူတာတို့ကိမ့်မုံတွေပါလေဖရာကိုကတ်လူတာတို့ပန်းဆိုရင်တော့ဂန္ဓမာပန်းတွေပါလေဖရာကိုကတ်လူတာတို့ပြုလုပ်ပေးပါ။တောက်ကြသားသမီးတွေကြုံတွေ့ရမယ်။မကောင်းတဲ့ကံတာတာအညံ့ခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်။အဲဆနေသားသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်အဲ့ဒါကတော့ကျယ်ပွင့်၈ပွင့်ဆိုတဲ့နမိတ်ဖြစ်ပါလေ။ကျယ်ပွင့်၈ပွင့်ကျယ်ပွင့်၈ပွင့်မှာကျတော့လူတစ်ယောက်ကခုံတန်းလျားလေးပေါ်မှာထိုင်နေတယ်။ထိုင်ပြီးတဲ့အခါကျရင်ကျွန်တော်တို့အောင်မြင်မှုတွေကိုကိုးစားပြုတဲ့၅လောင်းကျယ်သင်္ကေတတွေကိုမနာမနေထွန်းထုနေတဲ့သင်္ကေတနမိတ်ဖြစ်ပါလေ။လုံးဝမအားမလတ်နိုင်လောက်အောင်အောင်မြင်မှုကိုရနေတဲ့နမိတ်ဖြစ်တယ်။လုံးဝကိုမနာမနေအလုပ်စ조사ပန်းသာလုပ်ကင်နေရတဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာစနေသားသမီးတွေကအလုပ်နဲ့ပတ်သက်ရင်အင်တာနက်ကံတာတာကောင်းတယ်။အလုပ်ကောင်းမယ်၊စီးပွားရေးကောင်းမယ်၊ကိုယ်조사အားထုတ်နေတဲ့အလုပ်ကင်တွေအောင်မြင်မှုရှိပါတယ်။လက်ရှိကုမ္ပဏီလုပ်ငန်းတွေလုပ်နေတဲ့သူတွေဆိုရင်လည်းပဲအလုပ်ထဲမှာမအားမလတ်နိုင်ရလောက်တဲ့အထိအလုပ်ကတာဝန်ဝတ္တရားတွေများပြားတတ်တယ်။အဲ့ဒီများပြားလွန်းတဲ့တာဝန်တွေဝတ္တရားတွေကိုကအားကြိုးမှန်တဲ့ကိုယ့်အလုပ်လို့သဘောထားပြီးတော့조사ပန်းသာလုပ်ဆောင်လိုက်တဲ့အတွက်လုပ်ငန်းပြည့်မြောက်ခြင်းနဲ့အတူနော်အကျိုးအမြတ်ရခြင်းတွေအောင်မြင်ခြင်းတွေအသိမှတ်ပြုခံရခြင်းတွေပါတွဲဖက်ပြီးတော့ရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာသူကအလုပ်စ조사တဲ့အတွက်အလုပ်မှာယာတူးတူးတာအလုပ်မှာလစာတူးတာဖြစ်တတ်ပါတယ်အဲ့တော့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေဆိုရင်တော့ဒီအချိန်မှာအင်မတန်မှကောင်းမွန်မဲ့အချိန်ကာလဖြစ်တဲ့အင်မတန်မှအဆင်ပြေမဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1ဆွေမျိုးသားချင်းနဲ့ပတ်သက်ရင်တော့ကင်းသွားဗျင်နမိတ်ကြပါလေဗျင်နမိတ်တော့ကောင်းတာပါအဲ့တော့မိသားစုတွေနဲ့ပတ်သက်တဲ့ကိစ္စတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြအဆင်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေရရှိတတ်ပါတယ်နောက်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေမှာအင်မတန်မှအမိတ်ဩဇာအာဏာကြီးမားသောသူတစ်ယောက်ရဲ့ကူညီပေးမှုပံ့ပိုးပေးမှုတွေကိုလွယ်လွယ်ကူကူရတတ်ပါတယ်လူမှုရေးနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်မှာကြတော့ခွဲပလား၅လုံးတဲ့နမိတ်ကြပါလေတချို့ခွဲပလားတွေကမှောက်ပြီးတော့တချို့ခွဲပလားတွေကျန်တယ်ပေါ့နော်လူတစ်ယောက်ကခေါင်းငိုက်ဆိုင်ကြပြီးတော့အင်မတန်မှစိတ်ညစ်နေတဲ့စိတ်ဓာတ်ကျနေတဲ့အချိန်ကာလဖြစ်တတ်ပါ
ဘာလို့လဲကျွန်တော်တို့လူမှုရေးနဲ့ပတ်သက်ရင်တော့စနေသားသမီးတွေဒီကတော့မကောင်းဘူးနော်လူမှုရေးကြောင့်စိတ်ညစ်ရတယ်လူမှုရေးတွေလုံပြီလို့နောင်တရရတယ်သူကနောင်တရခြင်းပူဆွေးတော့ကရောက်ခြင်းနမိတ်ဖြစ်တဲ့အတွက်အတိတ်ကာလတုန်းကကိုပြုတ်ခဲ့တဲ့လူမှုရေးတွေဒီချိန်မှာတုတ်လွတ်လောင်းနေဖြစ်သွားတတ်တယ်ဒီချိန်မှာဆုံးချုံနှမြုပ်မှုတွေကြုံသွားရတတ်တယ်ကိုယ်မှရှိတဲ့ငွေကြေးဥစ္စာဒဏ္ဍာရီရဲ့၃ပုံပုံ၂ပုံလောက်ကလူမှုရေးတွေကြောင့်အာမခံပေးတာတွေကြောင့်အကြောင်းမျိုးမျိုးကြောင့်သူကကုန်ခန်းသွားတာမျိုးတွေဖြစ်တဲ့အတွက်အင်မတန်မှနောင်တကြီးစွာရနေတတ်ပါတယ်အဲလူမှုရေးတွေကိုဆက်မလုံးနဲ့ကိုယ့်ရဲ့လူမှုရေးနဲ့စီပွားရေးခွဲခြားပြီးတော့လုပ်တင်ပါတယ်နော်နောက်စီးပွားရေးမှာကျတော့ကျဲပွင့်၁၀ပွင့်နမိတ်ကျဲပွင့်၁၀ပွင့်ဆိုတော့ကျဲပွင့်၁၀ပွင့်ဆိုတာအင်မတန်ကောင်းတာပေါ့ပြည့်စုံခြင်းလို့တော့ပြောရတော့တဲ့အခြေအနေတိငွေချင်းနဲ့ပတ်သက်ပြီးတော့ကန်တာတာကောင်းတတ်ပါတယ်။အဲဒီမှာကြုံတွေ့နေရတဲ့ငွေချင်းနဲ့ပတ်သက်တဲ့ပြဿနာတွေပေါ့နော်ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေတင်းလူမသိသူမသိထုံးအုပ်ထားတဲ့ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေကိုရုတ်တရက်မမျှော်လင့်မဲနဲ့တင်းကိုချစ်ခင်တဲ့မိသားစုဝင်တွေကတိသွားမယ်တိသွားပြီးတဲ့အခါမှာဝိုင်းဝန်းကူညီဖို့နီလန်းရှာဖွေပြီးတော့ဝိုင်းကူညီပံ့ပိုးပေးတဲ့အဖြစ်အပျက်တွေကြုံရတတ်ပါတယ်ကွာပတ်တန်ကိစ္စအကျွေးတွေတင်တာကိုမိသားစုကိုမပြောဘူးကောက်တယောက်တည်းကြိတ်ခံနေတာပါနော်အဲမှာရုတ်တရက်အကြောင်းမျိုးနဲ့ကိုမိသားစုကတိသွားတာကိုကိုချစ်ခင်တဲ့မိသားစုဝင်တွေကကိုကိုရဲဘော်ရဲဘက်တိတ်နေဝိုင်းပြီးတော့ကူညီပေးမယ်တိုင်ပင်ပေးမယ်နီးလန်းရှာပေးမယ်ဖြည့်ဆင်းပေးမယ်အဲ့တော့ကိုယ့်ရဲ့ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေမိသားစုကြောင့်ပြေလည်သွားနိုင်တဲ့အခြေအနေမျိုးရှိတယ်နံပါတ်1နံပါတ်2ကကိုပိုင်စီးပွားရေးလုပ်နေတဲ့လုပ်ငန်းရှင်တွေအေကံမုတ်ချအောင်မြင်မှုရတတ်တယ်ငွေချေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းတွေကြုံတွေ့ရတတ်တယ်အမွေရစရာရှိတဲ့စနေသားသမီးတွေဆိုရင်ဒီကာလမှာအမွေကိစ္စတွေပါလေအောင်မြင်ဖြစ်တတ်ပါလေနော်တိုင်းနဲ့ပတ်သက်တဲ့ကိစ္စဒုတ်ချောင်းရှစ်ချောင်းဒုတ်ချောင်းရှစ်ချောင်းဆိုတာအောင်မြင်မှုတွေကိုယ့်စီကိုစိုက်ရောက်လာတာကိုကာလကြာရှည်သွားစောင့်နေတဲ့သင်တန်းတက်ဖို့သတင်းတွေနော်နိုင်ငံသားမှာကြောင်းသွားတက်ဖို့သတင်းတွေအာဒီကာလမှာကြာမယ်ပေးတာပေါ့ကြာတတ်တယ်အင်မတန်မှဝမ်းသာစရာကောင်းတတ်ပါတယ်နော်နောက်အခြေရေးအနေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျွန်တော်အခြေရေးနဲ့ပတ်သက်တဲ့နမိတ်အိမ်တော်ရေးနဲ့ပတ်သက်တဲ့နမိတ်အဲ့ဒါတော့ဘာလဲဆိုတော့ကိုချစ်သူသားကိုအတွက်ရဲဘော်ရဲဘက်ကိုအိမ်တော်ဘက်တည်သားကိုဘဝအတွက်အနည်းဆုံးလူအဲ့ဒါဖြစ်မယ်ဒီကာလမှာပေးတာပေါ့ဖြစ်မယ်အဘသူကြီးကမှကျွန်တော်တို့စနေသားသမီးတွေကအကူအညီမတောင်းနဲ့ဘသူကြီးကမှအကူအညီမရတဲ့အဓိကတော့ကိုယ့်ရဲ့အနီးဆုံးသူကိုယ့်ချစ်သူအနီးဆုံးသူကိုယ့်ရဲ့ဇနီးမယားကိုယ့်ရဲ့လင်းယောက်ျားအဲ့ဒါတယောက်နဲ့တယောက်ရဲဘော်ရဲဘက်စိတ်နဲ့စူးစမ်းအားထုတ်ပြီးတော့အခက်အခဲတွေကိုကျော်လွှားနိုင်တဲ့လွတ်မြောက်နိုင်မှုရှိပါအဲ့တော့အိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုယ့်ရဲ့မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်မပြေဘူးအဆင်မပြေတဲ့အတွက်ယောက်ျားမကြီးကလည်းအကူအညီမရတတ်ဘူးအဖေအမေကြီးကလည်းအကူအညီမရတတ်ဘူးအဆင်ပြေနေတဲ့ညီကောင်မောင်နှမတွေကြီးကလည်းသူကလုံးဝအကူအညီမရနိုင်ဘူးအဲ့တော့ဘာလုပ်ရမလဲလင်မယားနှစ်ယောက်တယောက်နဲ့တယောက်လက်ချင်းကြစ်ကြစ်ပေါအောင်တွဲထားတွဲထားပြီးလို့ချင်းအောင်မြင်အောင်အခက်အခဲတွေဒုက္ခတွေလောကဓာတ်တရားတွေကိုရင်ဆိုင်ကြော်ဖြတ်ရမယ့်အချိန်ကာလဖြစ်ပါတယ်။အဲ့လိုအခြေရဲနဲ့ပတ်သက်တဲ့ကိစ္စတွေအိမ်တော်ရဲနဲ့ပတ်သက်တဲ့ကိစ္စတွေမှာပေါ့နော်အဓိကတော့ကိုယ့်ရဲ့ဇနီးမယားရဲ့တန်ဖိုးကိုယ့်ရဲ့လင်ယောက်ျားရဲ့တန်ဖိုးကိုကောင်းကောင်းနားလည်ခွင့်ရရှိမယ့်အချိန်ကာလဖြစ်ပါတယ်။စနေသားမီးတွေအခြေရဲအိမ်တော်ကြီးပေါ့နော်။အဲ့တော့စနေသားမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းတဲ့အယောင်အနဲ့ယောင်အဖြူယောင်ကောင်းပါလေ။အကြောင်းကြီးကကိစ္စကြီးတဲ့ကအနဲ့ယောင်လေးတွေအဖြူယောင်လေးတွေဝတ်ပါဆောင်ပါ။နောက်ထီတို့ရာတွေကံတမ်းမဲ့တို့ရာတွေကိုဝါသနာပါတဲ့မိတ်ဆွေတွေစနေသားသမီးတွေဆိုရင်ခွန်စားနှစ်စုံလို့နှစ်စား9စုံလို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။ညသောပြချင်းကိုတော်များကြီးကိုစနေနံအစားအသောက်ဖြစ်တဲ့ဒန်ပေါ့တို့နော်노ထမင်းတို့노စွန်းတို့ထောပတ်ထမင်းတို့ပန်းအားဖြင့်ဆိုရင်နှင်းဒီပန်းတို့နှင်းပန်းတို့စနေနံနဲ့ပတ်သက်တဲ့ပန်းတွေပေါ့နော်အဲ့ဒါတွေကတ်လူပါပူတော်ပါဆူတောင်းပါကိုယ်မှရှိတဲ့မကောင်းတဲ့ကံတရာအញ្ញံလေးတွေခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။